Alumni menglaba, aku bono cuma rata nama sahaja sudah cara, tahu yang mian ni ko yang ni bipede, ro sudah si ni an ni pawai cara ni ko mama ayam cincin saya ni piakin kaum cipi bazi, cuma aku sudah tahu kima yang so piak aku kugui ya, ro kugui dek kamale alam ko tinggal luna tu lama mah pawai caya, lo alam ko pih kocchen apa de, piak yang mian aku tu kat cuma ro cuci ya. The goal is to know you're the time.
ဖြစ်တဲ့ထိုးရမှာ
biro alai ma ku ro tin sha ro bu ba ma tu ra ta ta le ma ku ro namai lakkhana ri lo a ba de ku namai lakkhana ku ri cha ban de ya de ku ro kaung chi pi de ya de ku ro tu shi chen ri ko lo a ba yi my god is miracle my god is miracle tu no ri phaya ha namai lakkhana ชีเดพยาဖြစ်တယ်နမိတ်လက္ခဏာနဲ့ပြည့်စုံတဲ့ဖယားဖြစ်တယ်ဖာကိုယ်တော့ကိုကြီးစုတယ်ဟာလေလုယာဟာလေလုယာဖာကိုယ်ရဲ့မျက်မှောက်တော့ကိုကျိုးဆိုပါတယ်ဤရဲ့မှာတပည့်တော်ရှိရနေရမှာကိုတော့နမိတ်လက္ခဏာနဲ့ထင်ရှားလာမှာမလို့ကြီးစုတဲ့နေဖာတပည့်တော်ကိုချိန်မှာကိုတပည့်တော်ရဲ့တသားတွေမှာကိုရောကိုဖိတ်ခေါ်လဲနေရပေးပါတယ် ကျွန်တော်တို့အတွေ့အခါမှာကိုရောကိုသပီးတို့မျောလင်းလက်ကိုးကွယ်ကြပါတယ်ယေရှုဖခင်နာမ၌သူတို့ကကျွန်တော်တို့ကိုးကွယ်ကြပါ၏ပါအာမင်ရောက်ချင်းစရဘုရားကောင်းကြီးပေးပါစေကျွန်တော်တို့နဲ့အတူတူကပါဝင်ပေးတာသူပဲဂျေဇုတင်နေအဲ့တော့ကျွန်တော်တို့ခုချိန်ကနေစပြီးကျွန်တော်တို့ပြန်မှဆက်လက်ပြီးကျွန်တော်တို့ဟိုမစဲတီတီယာနေဒီနေ့အတူတူကဆုတောင်းသွားကြမှာဖြစ်တယ်အဲ့တော့ကျွန်တော်တို့နေ့စင်မှာလည်းကျွန
ဒီနေ့ဆုတောင်းတဲ့အချိန်မှာလဲဆက်လက်ပြီးသူကဆုတောင်းကြရအောင်လို့အားလုံးကိုတိုက်တွန်းချင်တာဖြစ်တယ်ဖခင်ထုပဲကောင်းကြီးပေးပါစေ